အားလုံးပဲမင်္ဂလာပါ။အခုပြပေးမှာကြတော့စကန်နဲ့ခရော့တော့ပက်တန်ကိုပြပေးပါမယ်။အဲ့တော့တိုးရီစာဆွဲမယ်ဆိုရင်အပေါ်ပိုင်းအင်ဂျီကိုအရင်စာဆွဲပေးမယ်။အဲ့တော့အင်ဂျီသွားမယ်ဆိုရင်အမလူကကိုရှီကိုဘလောက်စာတင်လိုက်မလဲဆိုတော့15လက်မအစာတင်ပေးမယ်။ကိုရှီ15ပြီးရင်ပခုံးကို6လက်မအစာတင်ပေးထားမယ်။အောက်ကို3.6လက်ပင်မသည်အပေါ်ကို3လက်မအောက်ကို1.4အထဲကို2.4သုံးလမနဲ့6စိမ့်နဲ့ကိုဆက်ပေးထားမယ်ကိုရှိကိုတဝက်ဝက်ပြီးတော့ရင်ကိုအဆက်ချမယ်မြေမတတဲထောင်းပေးမယ်ပခုံး6စိမ့်ကနေပြီးတော့မှချိုင်းမြေဆဲပေးမယ်ချိုင်းကို3မုံပုံမယ်အောက်ဆုံးမကနေရင်မြေဆဲမယ်ဒုတိယမကနေနောက်ရင်ကျဲမြေဆဲမယ်ပခုံး6စိမ့်ကနေမြေမတတဲထောင်းမယ်နောက်ရင်ကျဲကို6လမရင်ကို9လမချိုင်းကို9လမနောက်ရင်ကျဲနဲ့ရင်မြင်းနဲ့ကိုပိတ်ကွေးနဲ့ဆက်ပေးမယ်ပြန်ခါကိုလည်းအမားတို့ကဘာနဲ့ပေါင်ခတ်မလဲဆိုတော့ရင်နဲ့ပဲပေါင်ခတ်ပေးထားမယ်ခလွတ်ဖြစ်လို့เนาะခါကိုလည်းလွတ်လွတ်ကလေးပဲသွားပေးထားမှာအပိပိစင်တာကနောက်ချမ်းဖြစ်သွားမယ်နောက်ချမ်းဖြစ်ပြီဆိုရင်အမားတို့ကဒီနောက်ချမ်းနဲ့ကိုပုံစံလူတစ်ခုအမားတို့ညှက်ချမယ်အဲ့တော့နောက်ချမ်းနဲ့ပုံစံလူရပြီဆိုရင်အမားတို့ကဒီမှာရှေ့ချမ်းပြောင်းရင်ရင်မြင်းဆွဲပေးထားမယ်ရှင်ကျဲမြင်းဆွဲပေးမယ်ပခုံးကနေပြီးတော့မှလေးစိတ်စင်ပေးထားမယ်ရှင်းရင်ကျဲကိုလေးစိတ်ဝင်ပြီးတော့ရှင်းချမ်းချိုင်းကိုဝိုက်ပေးမယ်ဝိုက်ပြီးပြီဆိုရင်လက်ပင်ပေါက်အဲ့တော့လက်ပင်ပေါက်ဒီဘယ်လောက်ထားပေးမလဲဆိုတော့9လက်မစောင့်ပေးထားမယ်ပြီးရင်ပေကိုနဲ့လာပြီးတော့ဝိုက်ပေးမယ်တာစင်တာကရှင်းချမ်းအဲ့တော့ရှင်းချမ်းကြောင်းမယ်ဆိုရင်ပိုင်းညှက်ချမယ်ဆိုတော့လက်ပင်ပေါက်ညှက်ချမယ်ပခုံးမြင်းညှက်ချမယ်ပြီးရင်ရှေ့ချမ်းရဲ့ဂျိုင်းကိုညှက်ချမယ်ဒါဆိုမှလောကရှေ့ချမ်းရမယ်ပြီးဒီမှာနောက်ချမ်းရမယ်နှစ်ခုထွက်လာမယ်เนาะအဲ့တော့ရှေ့ချမ်းနောက်ချမ်းရပြီဆိုရင်မလို့ဘာလို့ဆက်သွားမလဲဆိုတော့စကတ်ကိုဆက်သွားပေးမယ်စကတ်ကကြတော့အရှိကိုဘယ်လောက်စားတင်နိုင်မလဲဆိုတော့စက်ခွန်အစားတင်နိုင်မယ်စက်ခွန်အစားတင်ပြီးပြီဆိုရင်အမတို့ဒီသူ့ကိုပေါင်ခတ်မယ်ဆိုဘာနဲ့ပဲပေါင်ခတ်မလဲဆိုတော့တရေကျိုးမြှောက်ကျိုးဖြစ်တဲ့အတွက်တင်နဲ့ပဲပေါင်ခတ်ပေးထားမယ်เนาะအဲ့တော့ဒါကိုတင်ဖြင်းနဲ့ပဲပေါင်ခတ်ပြီးမယ်ဒါမှအမလိုကခါဆုလို့ရမှာတင်ဖြင်းနဲ့ပဲပေါင်ခတ်ပေါင်ခတ်ပြီးပြီဆိုရင်အောက်ကိုကြတော့တင်ဖြီးကို3ပေါင်ပေးနော်ဒီအောက်ကိုကြတော့ဘယ်လောက်လုံးမလဲဆိုတော့တင်ဖြီးကို3ပေါင်ပေးဒါမှအမလိုကခန္ဓာကိုယ်တစ်ခုလုံးစွတ်ချလို့ရမှာနော်အပြင်တင်ဖြီးရဲ့တင်ဖြီး3ပေါင်လာရေးဆက်ပြီးတော့အပုံကို2လက်မဝိုက်စာတက်ပေးမယ်အဲ့2လက်မဝိုက်စာကိုဘာလုံးမလဲဆိုတော့ပေကွေးနဲ့လာပြီးတော့ဆက်ပေးထားမယ်ဒါဆိုတာပေကွေးနဲ့ဆက်လိုက်မယ်စပ်ပြီးရင်အမလိုကဒီဘက်အစွန်းကနေမှဒီအောက်ကိုဘယ်လောက်ဆင်းလဲဆိုတော့လေးလက်မဆင်းတယ်။ဒီအနေကဘယ်လောက်ဆင်းလဲဆိုတော့ကိုလက်မဆင်းပြီးတယ်။အဲ့တော့ကိုလက်မနဲ့လေးလက်မနဲ့ဆင်းတာကိုအမလိုညှက်ချလိုက်မယ်။ညှက်ချပြီးပြီဆိုရင်အမလိုဒီမှာခြေကျဲတွန့်တော့မှာမလား။တော့မှာဆက်တယ်အမလိုအရှိကိုဘယ်လောက်ဆက်ပြီးတော့ပူထုံးလိုက်မလဲဆိုတော့သုံးလက်မပူထုံးပေးထားမယ်။ဟုတ်ပြီနော်။အဲ့တော့အသုံးမပူထုတ်တာကြီးကမာဒီမှာအတွန်လာပြီးတော့ထဲလိုက်ရုံပဲ။ဒါဆိုရင်ရှေ့ချမ်းရောနောက်ချမ်းရောဒီတိုင်းပဲသွားမှဖြစ်တဲ့အတွက်နောက်ချမ်းရောရှေ့ချမ်းရောဒီပတ်တမ်းပဲသုံးမယ်။ဒါလည်းနောက်ချမ်းရောရှေ့ချမ်းရောဒီပတ်တမ်းပဲသုံးမိမယ်။ဟာဗျနော်အဲ့တော့ဒီမှာဒီလိုမျိုးစောင်းလိုက်ရင်ဒါရဲ့အတင်းကြီးကလာတွန်းလိုက်ရုံပဲ။ဒါလားဆိုစကတ်ကဒီတိုင်းထပ်ပြီးသွားမယ်အဲ့တော့အမကုဆွပြတဲ့အင်ဂျီပုံကဒီပုံစံလေးပါ